To continue our program, we would like to request all our Dhamma friends to take the refuge of the five precepts guided by Venerable Srimala Syaroji. Dudiyambi Bodhandranangisami Dudiyambi
Tatiyambi Damandranagisami Tutiyambi Dagandranagisami Tutiyambi Dagandranagisami Tutiyambi Damandranagisami Tutiyambi Dagandranagisami Tatiyambi Bodhadranagisami Tatiyambi Damandranagisami Tatiyambi Dagandranagisami Tatiyambi Bodhadranagisami Tatiyambi Panna-dipata-viramani-dekha-brantamadiyami Kami-tumaita-sara-viramani-dekha-brantamadiyami Mudawada viramani dekha brandamadiyami Duramiraya misa pamada dana viramani dekha brandamadiyami Virami bila Megapala Yanada Viseyo Odu Tidrani Nadaha Visinga Dina Damandaru Ganga Dawa Abamadi Nasambadita Tantanando Degre Nitanga Yanadi Shikuni Hosan Degre Tantong Yakun Sechakuni Yunadi Jose Ye Krimi Natang Dese Legu Jonah Nesen Ye တနင်္ဂနွေနေ့မိဂန်နိုင်ငံမရိလင်းပြည်နယ်ဆေးလဘစစ်ပင်းမြို့မင်္ဂလာရမကျောင်းတိုင်းမင်္ဂလာရမဆရာတော်ဘုရားသံမိတ်နေပြည်ပြည်တင်းကြီးတို့မှာဒီမူကျင်းပတ်အပ်တဲ့ချင်းတိဆေးရတရားကံအောင်ပွဲခန္ဓာမှာဘုန်းကြီးနေအားဖြင့်ဒီမှာဟောရတာကထာမိတ်ကြဘူးလို့ဆိုထားပါလေ ဒီလိုဟောရတာကထာနေအားဖြင့်တော့ခွန်ကြီးကကျေးဇူးတော်ရှင်မသိဆရာတော်ဘုရားကြီးရဲ့အနိမ့်နာမှာနှစ်ပေါင်းများစွာနေပြီးတော့ဆရာတော်ဘုရားကြီးရဲ့တရားတော်ကြီးဟောရတာတော်ကြီးဆရာတော်ဘုရားကြီးရဲ့တပည့်ကြီးများဖြစ်ကြတဲ့ဆရာတော်ဥဒ္ဒန္တဆရာတော်ဥဇုံဝန္နနာရခုလက်ရှိရွှေရောင်ကုန်းဆရာတော်ဘုရားရွှေရောင်ကုန်းဆရာတော်ဘုရားကြီးချမ်းမြေ့ရတဲ့ဆရာတော်ဘုရားကြီးနတ်တော်မှာရန်တိဆရာတော်တန်တော်မူပါပါအကျမ်းအကျမ်းဖြစ်တဲ့ဆရာတော်ဘုရားကြီးရဲ့တပည့်ကြီးများရဲ့အဆုံးအမဟောဝါဒတွေပါဘုရားကြည့်စုံရှားလိုက်တာဖြစ်ပါလေအဲဒါကြောင့်မို့အဲ့ဒီတွေကကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီး အကျိန်မောင်းများစွာဒီလိုတရားစခန်းပွဲပြီးတိုင်းပြီးတိုင်းဟောရတာပြီးတယ်ဟောရတာကထာမျိုးကိုပဲခွန်ကြီးကဒီလိုချင်းချင်းလေးပြီးလိုက်ဖို့ပါအဲဒီအခုရှင်မင်းကနေပြီးတော့ရုပ်သွန်ကြတဲ့အကြောင်းတရားဆရာတော်ဥဒ္ဓမသံမီးနာပြီးတော့ဒီဒီအသင်းကြီးရဲ့ တရားဥဒ္ဓမောင်တော်နာပြီးတော့ဒီမှာယောဂိသောရှောက်ကြီးတောင်းငန်းဖြစ်တဲ့ဒီမိုင်းတို့ဒီမေတဲနဲ့အားလုံးကဆရာတော်ကိုရှိဥသောကျေးဇူးတင်ကြောင်းကျေးဇူးတင်ကြောင်းလို့ပြောကြတာတွေကိုဘုန်းကြီးတက်ခတ်တက်ခတ်ကြားပါဘာလို့ပြည့်တတ်ကိုဘုန်းကြီးပြောလို့တာကတော့တကယ်ကျေးဇူးတင်ရမယ့်ပုဂ္ဂိုလ်ဘုန်းကြီးဘက်ကကြည့်မယ်ဆိုရင်တော့တရားမင်္ဂလာရမကျောင်းတဲ့ဆရာတော် ဘုရားသံမင်းနဲ့ဒီအေးဒီအတင်းကြီးရဲ့ဟူဆောင်လူကြီးများကိုသူကျေးဇူးတရားမှာပါဘုန်းကြီးတို့ဒီအမေရိကန်နိုင်ငံကိုကြွားဖို့ဆိုတာရှင်ဘုရားနောက်တစ်ခေါက်ကြွားခဲ့ပါဦးလို့နှုတ်နဲ့ပြင့်လို့ရတဲ့နေရာရောက်တဲ့နေရာတွေမဟုတ်ပါဘူးတကယ်တရားဝင်ပြင့်စာတွေနဲ့
ခင်ဗျာမလေရင်လက်မှတ်ဒီဘာအားလုံးစီစဉ်ပြီးပင်ဆောင်မှသာကျွမ်းနိုင်တာဖြစ်တော့ရပြီးပြီးအင်းကြီးမှာဘုန်းကြီးတို့ပင်ဆောင်တဲ့အတွက်ကြောင့်မူလည်းပဲဘုန်းကြီးဒီမှာလာပြီးတော့ကျေးဇူးတော်ရှင်မသီဆရာတော်ဘုရားကြီးရဲ့တရားတွေကိုဘုန်းကြီးဖြောင့်ဝေနိုင်ခြင်းဖြစ်ပါဒါကြောင့်ဒုတိယကျေးဇူးတရားမှာဆိုရင်ကျေးဇူးတော်ရှင်မသီဆရာတော်ဘုရားကြီးနဲ့မသီတန်တဲ့ရိတ်တာကြီးရဲ့နာယကဆရာတော်ဘုရားကြီးများပေါ့ဒီပုဂ္ဂိုလ်များရဲ့အဆုံးအမဘုန်းကြီးအများကြီးရခဲ့ပါအထူးအဖြင့်ဆရာတော်ဘုရားကြီးရဲ့အနိကအလုံကျွင်းချင်းနဲ့ဘုန်းကြီး7မိနစ်တန်တိုင်းမှာသီတလန်ရိတ်တာကြီးမှာနေခဲ့ပါဆရာတော်ဘုရားကြီးပြုစုလုံကျွင်းပြီးတော့ဆရာတော်ဘုရားကြီးကြွရရင်ပြည်တွင်းခရီးစဉ်တိုင်းခရီးစဉ်တိုင်းမှာဘုန်းကြီးနောက်ပါသစ္စာတမနာအဖြစ်နဲ့ဆရာတော်ဘုရားကြီးနောက်ပါလိုက်ပြီးတော့ပြုစုလုံကျွင်းလို့ဆရာတော်ဘုရားကြီးဟောကြားတဲ့မြတ်တရားတွေကိုဘုန်းကြီးအမြဲတမ်းနားကြားခဲ့ရသုံးမလေးမှနားကြားခဲ့ရဒီလိုအနန္တဟာမြတ်စွာဘုရားဟောတဲ့မြတ်တရားတော်တွေကိုဘုရားရှင်ကိုယ်တော်မြတ်ကြီးကတပါးတည်းသွားပြီးဟောပြီးရင်လည်းကျန်လာတဲ့ခံမှာဒီလိုအနန္တကိုညီမလေးမှာအနန္တငါဘုရားပင်မြုပ်ပေရွာဝေဌာဏကပဲပုဂ္ဂိုလ်ငါဒီတရားဟောခဲ့တယ်ဆိုတာကိုမြတ်စွာဘုရားပြန်ဟောပြအဲ့ဒီတရားတော်တွေကိုညီတော်အနန္တဟာအားလုံးဆောင်ထားတဲ့အတွက်ပထမသံဃာယနာတင်ပွဲကြီးမှာညီတော်အာနန္ဒာမပါလို့သံဃာယနာတင်ပွဲကြီးမဖြစ်နိုင်။ဒါကြောင့်မို့ညီတော်အာနန္ဒာကိုအထူးပြုပြီးတိုက်တွန်းပြီးတော့မှတရားဒီအထုပ်သေးပြီးတော့ဒီသံဃာယနာတင်ပွဲကြီးဆင်သွဲနိုင်ကြရ။ဒါကြောင့်မို့ညီတော်အာနန္ဒာဓမ္မဗန္ဒာကာရိကတရားဗန္ဒာဇူကြီးဆိုတော့ဘုရားရဲ့တရားတော်တွေကိုဗန္ဒာတည်းကြီးတဲ့ထည့်ထားတယ်လို့သာလို့သူတောင်းပြီးတော့တင်းတီးထားတဲ့အခြေကြီးဖြစ်ပါဘုန်းကြီးကလည်းကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးရဲ့နောက်တော်ဘာကမြန်မာပြည်တွင်းခရီးစဉ်တွေခရီးစဉ်တွေကိုဓမ္မခရီးစဉ်တွေကိုဘုန်းကြီးနောက်ပါလိုက်ရလို့ဆရာတော်ဘုရားကြီးဗေနယပဒနာမှာပြတရားတွေဟောခဲ့တယ်ပြတုဌာန်တွေဟောခဲ့တယ်ဗေနယပဒနာမှာသကံသိင်းရဲ့ကသကံအောင်ပွဲကြီးဒီမှာဘယ်လိုမျိုးဆရာတော်ကြီးဩဝါဒပေးခဲ့တယ်ဩဝါဒချင်းခဲ့တယ်ဇံမျိုးမာသီတန္တနာရေးတာကြီးရောက်တဲ့အခါမှာလည်းဆရာတော်ကြီးဟာတဏ္ဍာကိုလမ်းကြီးနေတိုင်းလမ်းကြီးနေတိုင်းတစ်ချိန်တရားဟောတယ်။အတရားကြီးဟောခဲ့တယ်။ကိုကြီးပဲစက်တီကန်ပြီးတော့ဆရာတော်ကြီးအနည်းငယ်ကနေပြီးတော့အတန်ဒီဖမ်းယူပြရတာဖြစ်ပါတယ်။မနာလို့မဖြစ်ပါဘူးဆရာတော်ကြီးနားမှာနေနေရှိနေတာလာကြည့်လာကြွယ်တိုင်းဆရာတော်ဘုရားကြီးဟာသံဃာပုဂ္ဂိုလ်ပြုတိုင်းပြုတိုင်းဩဝါဒတွေပြုနေတယ်အဲ့ဒီဩဝါဒတွေကိုဘုရားနာချရတယ်နာကြားရုံနဲ့မဟုတ်ဘူးအသံပန်းစက်လေးနဲ့ဖမ်းပြီးတော့ဘုရားဩဝါဒဓမ္မအမွေဆိုဆရာတော်ဘုရားကြီးရဲ့အမွေကိုမိမိဒီတရားတွေသက်ခံပြီးတော့ဆောင်ဝင်မယ်ဆိုပြီးတော့ဩဝါဒဓမ္မအမွေဆိုတဲ့စာအုပ်ထုတ်ဘုရားဆရာတော်ဘုရားကြီးရဲ့ဩဝါဒတွေထုတ်ခဲ့ပါအရင်လိုဆရာတော်ဘုရားကြီးရဲ့အနိကမနေပြီးတော့ဒီလိုဩဝါဒတွေနာယူရဆရာတော်ဘုရားကြီးရဲ့တမီးကြီးများဖြစ်ကြတဲ့နိုင်ကဆရာတော်ဘုရားကြီးများရဲ့ဘုန်းကြီးပုံမှန်မြတ်တာထမ်းပြီးတော့စောင့်ရှောက်ပြီးဆုံးမခဲ့ကြဩဝါဒပေးခဲ့ကြတယ်ဒီဆုံးမနေဒီဩဝါဒတွေဒီစည်းကမ်းတွေဒီနေ့စနစ်တွေကိုဘုန်းကြီးတို့ဒီနေ့ဘုန်းကြီးဒီမှာမင်္ဂလာဓမ္မကျောင်းတိုင်းမှာစည်းကမ်းတကြစနစ်တကြတရားရှိမှအနည်းကိုအားလုံးပြည့်စုံစုံစုံဟောပြနိုင်တယ်ဆိုတာကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးနဲ့တကြီးချင်းများဖြစ်ကြတဲ့ဒီနိုင်ကဆရာတော်ဘုရားကြီးများရဲ့ကျေးဇူးပါဆိုတာကိုလည်းဘုန်းကြီးပြောချင်တူပါတယ်။ဒါကြောင့်အဲ့ဒီပုဂ္ဂိုလ်ရေကိုအထူးပြုပြီးကျေးဇူးတရားမှာပါ။ဘုန်းကြီးကတော့ကျေးဇူးတော်ရှင်မာသီဆရာတော်ဘုရားကြီးရဲ့တရားတွေကိုလက်ဆင့်ကမ်းပြီးတော့ဆရာတော်ဘုရားကြီးရဲ့တရားမူတွေကိုဘုန်းကြီးသိက္ခာပြီးတော့လက်သင်ကမ်းပြီးဖြန့်ဝေဖို့ရာမိမိတာဝန်ဆိုတာကိုပဲဘုန်းကြီးကခံယူထားပါတယ်။အဲ့လိုခံယူထားလို့လည်းပဲဘုန်းကြီးဆရာတော်ဘုရားကြီးကြွရောက်ခဲ့တဲ့ဒီအမေရိကန်နိုင်ငံဆရာတော်ဘုရားကြီးက
Atma Udo Jaya Nadi Shinkan Kala Dunga Dithanari Shinya Aung Dithanaga Sologa Jyoto Jare Gaibu Chinya Inu Gaibu Thung Uyuk Sare Buddha Padama Chete Bhogu Nyaga Dibiro Loko Uwe Sika Phu Dwe Tangara Gawa Thageba Sura Nasyara Jaya Tishibama Dabha Thagetalu Another Gamaji, the California Dinamaji, the Bukumia, Levy, Tonsura, and the Edmund at the Ban Target, Terrafaria. Tama Uzo, Jioke, Chinoma. Not by Levan, a Jolare, Kama, not by Dima Tapi. Any target in Nidaria, Gudima, Dinia Kana, Mingla, Majanga, Gipsi, Nova Gamma, Hammond B. The Mananda, so they found the Gipsi. အဲ့ဒီအချိန်ကကလည်းမှာသာသနာပြုကြတဲ့ပုဂ္ဂိုလ်ကြီးဘယ်လိုပြုသွားကြလဲဘယ်လိုဆင်းရဲဒုက္ခခံပြီးဆောင်ရွက်သွားကြလဲဆိုတာဘုရားဆရာတော်ဘုရားရဲ့အနိမ့်မှနေတာဖြစ်တဲ့အတွက်မြတ်မဗုဒ္ဓဘာသာဝင်ကလည်းအမှန်တမ်းနေသေးတဲ့အခါကလည်းကြတော့ဒီမှာဆောင်ရွက်တဲ့အားလေးပုဂ္ဂိုလ်ရာလည်းပဲသို့တော်ကပြောရဲကိုယ့်ဤကိုယ်စားကိုယ့်ဟာကိုယ်ပဲ ဘုရားဝတ်ဆောင်ရွက်ပြီးတော့ဒီမှာအသိန်းဖို့ရထူတော်အောင်ပြီးတော့စပြီးတော့ကျူးစားလာခဲ့ရတာဒီကိုဆရာတော်ဘုရားကြီးနားမှာနေရတဲ့ဘုန်းကြီးဟာဆရာတော်ဘုရားကြီးစီရောက်လာတဲ့စာတိုင်းကိုဆရာတော်ဘုရားကြီးအရှိကိုမျှော်တွေးပြီးဘုန်းကြီးကိုဖတ်စီပါတယ်အဲ့ဒါလေးကိုဘုန်းကြီးကအကုန်လုံးဖတ်ရတဲ့အတွက်ဒီရဲ့စတင်ပြီးတော့သာသနာဒီနေရာမှာတည်ထောင်နိုင်ဖို့အတွက် ဆောင်ရွက်ကြရတဲ့ပုဂ္ဂိုလ်ရဲ့အခက်အခဲတွေဘယ်လိုခက်ခဲခဲနဲ့ဆောင်ရွက်ခဲ့ရတယ်ဆိုတာဒီကိုလည်းဘုန်းကြီးအားလုံးသိနေပြီဖြစ်ပါတယ်။ဒါကြောင့်ဘုန်းကြီးဒီမှာဒီနိုင်ငံတွေကိုကြွရတဲ့အခါမှာအချမ်းအချမ်းတန်ခါတော်ရှင်များများဒီပါကြီးတွေကြွရတဲ့အခါဘုန်းကြီးရဲ့ဇမနိုင်ငံမှာရှိတဲ့ရှင်မင်းဟောကျောင်းစာကျောင်းမှာဒီကနေ့ကမှများဘုန်းကြီးကို ဒီပြပကြီးစဉ်တွေကိုကြွတည်ခြင်းကြပါလေကြွဖို့လည်းပဲအထူးကြိုးစားကြပါလေဘုန်းကြီးကဒီလိုကြီးစဉ်မျိုးကိုဒီလိုသွားလို့လည်းစိတ်မရှိဘူးလို့ဘုန်းကြီးကပြောတယ်ဘုန်းကြီးရဲ့ဇာတိရရွာမှာတောင်မှဘုန်းကြီးအိမ်မှလွဲပြီးအခြားအိမ်ကိုလက်ပတ်တဲ့အချင်းဘုန်းကြီးမှမရှိဘူးလို့ဒါကြောင့်ခုလည်းပဲကြီးစဉ်လက်ပတ်တဲ့ကြီးစဉ်မျိုးနဲ့ဘုန်းကြီးမသွားလို့ဘူးဘုန်းကြီးတော့ ကျောင်းသားကျောင်းမကြီးကဆရာတော်ဘုရားကြီးကြွတယ်လို့ကြွခြင်းနဲ့ပြောတယ်။မာသီဆရာတော်ဘုရားကြီးကြွတာဘယ်လိုကြွတာလဲဆိုတော့ဒီဌာနမှာရှိကြတဲ့ပုဂ္ဂိုလ်များကတရားဟောဖို့တရားပြဖို့ပြင့်နေခါတိုင်းလို့ပြင့်နေတဲ့ကြောင့်ဆရာတော်ဘုရားကြီးကတရားဟောဖို့တရားပြဖို့ကြွတယ်။ဘုန်းကြီးလည်းပဲဆရာတော်ဘုရားကြီးကြွတဲ့နန်းကျောင်းအတိုင်းပဲအဲ့ဒီလိုတရားဟောတရားပြဖို့ပြင့်နေခါမျိုးမှာဘုန်းကြီးကြွ
တယ်လို့ရှိရင်ဘုန်းကြီးတို့လည်းရောက်ပါလိမ့်မယ်။ဒါဘုန်းကြီးစောင့်ရမှာပါဆိုပြီးစောင့်ပြီးတော့အခုတကယ်ပဲဒီနိုင်ငံမှာရှိကြတဲ့ဘုရားဘာသာဝင်ဖြစ်ကြတဲ့ပုဂ္ဂိုလ်များမသိကြတော့ဘုရားကြီးရဲ့တတိပြန်တရားတွေကျင့်ပွားနေအောင်နာကြားနေအောင်ဆိုပြီးတော့တရားမင်္ဂလာမှာကြောင်းတဲ့ဆရာတော်ပထမဆရာတော်ဖြစ်တဲ့ဘုရားတပန်စားတော်ကိုမြေစီကျောင်းချစ်တဲ့ဘုရားသံပြီးတော့ဒီဆရာတော်များနဲ့ဒီဒီအသိဉာဏ်တို့မှာဒါဘုန်းကြီးကိုပြင်လာတာ၄ချိန်ရှိသွားပါပြီ။ဘုန်းကြီးကိုပြင်လာ၄ချိန်ရှိသွားပါဒီကျောင်းတဲ့ရင်သုံးတန်ကျောင်းကြီးတောက်ပြီးတဲ့ဖွင့်ပွဲကြီးမှာဘုန်းကြီးမကြွနိုင်ပါဘူး။မကြွနိုင်တဲ့အတွက်ကြောင့်ဘုမာသီတန်ကရိတာကဟောဝါဒဆရာဆရာတော်ကိုတွားပြီးဘုန်းကြီးကိုလည်းဆောက်ထားပြီးတော့ကြွပြီးဟောဆောက်ထားပါလေဆောက်ထားပြီးတော့ဒီကိုကြွပြီးတော့အဲ့တော့ကဘုန်းကြီးမြန်မာနိုင်ငံမှာရှားတောင်လေးဖြစ်နေတဲ့အတွက်ကြောင့်မကြွနိုင်ခဲ့ပါဘူး။ဒါလေးချိန်ပြင်ရမှာဘုန်းကြီး၃ချိန်ဒီမှာရောက်ခဲ့ပါဘူး။၃ချိန်တရားစခန်းကိုဖွင့်ရပါပြီ။ဒါကြောင့်တကယ်ကျေးဇူးတင်ရမှာကတော့ဒီနေ့ဒီတရားကိုနာကြားခွင့်ကျင့်ပွားခွင့်အားထုတ်ခွင့်ရတာဆရာတော်ဝိမသံမြင့်နဲ့ဘီဘီအသင်းကြီးတို့ပဲဖြစ်တယ်ဆိုတာကိုလည်းဘုန်းကြီးကပြောချင်လို့ပါတယ်။အဲ့တော့ဒီသင်းကြီးကပြင်မှုကျင့်ပါတယ်ရှင်မောင်ဆရာတော်ရဲ့၃ချိန်မြောက်မာတိပဋ္ဌာန်ရှင်ပြတရားစခန်းပွဲမှာခွန်ကြီးတို့ပေါင်ပွဲအနေအထားဒီကနေ့
ဩဃာရရှင်မြတ်မှာတော့ကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးအမြဲတမ်းဩဃာရပေးတော်မူတဲ့ဩဃာရပတိမောင်ဆိုတဲ့အဆုံးမဩဃာရကိုပြုပါဒါလည်းပဲတရားရှင်တိုင်းတရားရှင်တိုင်းပြီးတော်မူခဲ့တဲ့ဩဝါဒဖြစ်ပါတယ်။သဗ္ဗပန္တအဂါရဏကုတလဥပ္ပသံဗရံသသိတပရိယောဓတနာဣဒံဗုဒ္ဓနာသာသနာဆိုတဲ့ဒီဩဝါဒပြီးပါ။သဗ္ဗပန္တလုံးစုံသောမကောင်းမှုအကုသိုလ်ကိုသမျှအတွေ့ကိုအဂါရဏမပြုမလုပ်ရခြင်း၎င်းနံပါတ်မကောင်းမှုအကုသိုလ်ဟူသည်များလေကိုမပြုနှင့်ရှောင်ညာဆက်စွာဖြစ်တယ်။ဒါဗျာရှင်တပါးနဲ့ဩဝါဒပေးခဲ့တာမဟုတ်ဘူးစူးစူး။အဲ့လိုဗျာရှင်တို့ဩဝါဒတဲ့ကျေးဇူးတော်ရှင်မာဇီဆရာတော်ဘုရားကြီးအနေနဲ့ဒီဩဝါဒကိုပဲတက်တက်တက်ပေးခဲ့။မိမိရဲ့တိတ္တဝကတွေအာလုံးတရားစခန်းဝင်ရတဲ့ယောဂီတော်ရှင်တွေမသိခင်တုန်းကမိမိတို့ပြုခဲ့ပြောခဲ့ကျန်စီခဲ့တဲ့အမှားတွေကိုဒီနေ့တရားဤပေါ်မြန်အထုတ်ပြီးတော့မိမိရဲ့အသိဉာဏ်တွေဟာတခါလဲစိတ်တက်လို့တက်အားလုံးဟာအသိဉာဏ်တွေဖွင့်လဲလာတဲ့အခါတက်လွင်လာတဲ့အချိန်မှာဒီကနေ့ကစပြီးတော့မကောင်းမှုတွေကိုမှရှောင်မယ်မကောင်းမှုဆိုတာကဘာရင်းလဲဆိုရင်သူတော်ဘာကိုလည်းပဲထိခိုက်စေတဲ့အပြုအမူမျိုးမိမိကိုလည်းထိခိုက်စေတဲ့အပြုအမူမျိုးဒါမကောင်းတာလေသူတို့ဘာတွေထိခိုက်စေလဲဆိုတာကမိမိပြုမှုတဲ့အပြုမှုကြောင့်သူတို့ဘာတွေသိခြင်းကိုသိခြင်းဖြစ်ရမိမိကိုထိခိုက်စေလဲဆိုတာကလည်းမိမိရဲ့အပြုမှုတွေဟာမသိတော်တဲ့အတွက်ကြောင့်မိမိရဲ့ခုံတိခါးကြီးကျတာဒီဘဝမှာလည်းပဲသိရဒုက္ခရောက်ပါသည်။နောက်ဖြစ်ရဘဝမှာလည်းပဲအပယ်သိရည်ချက်ရောက်ခံစားရတဲ့ဒါကြောင့်မို့သူတော်ဘာကလည်းထိခိုက်ပြီးတော့မိမိကိုယ်လည်းပြန်ပြီးထိခိုက်စေတဲ့အပြုအမူမျိုးကိုရှောင်မှအပြုအမူတွေရှောင်ရမှလားဆိုတော့အပြောဆိုတွေလည်းရှောင်ရမယ်သူတော်ဘာကထိခိုက်စေတဲ့ပြောဆိုမျိုးပေါ့ဘုရားဒီနိုင်ငံမှာတော့ကိုယ့်ဟာကိုယ်ပဲအေးစစ်စစ်နေကြတာများပါတယ်သူတော်ဘာရဲ့အကြောင်းကိုလည်းပဲချင်းကုန်ခံပြီးတော့ဆက်စုပြီးတော့ပြောဆိုနေတာလေဒီနိုင်ငံတင်းရှိဘုန်းကြီးမြန်မာနိုင်ငံမှာတော့အချင်းတွေကလည်းပန်းနေအားနေတဲ့ခါကျတော့သူတို့ကကြောင်းပဲဆက်စုသူတို့ကကြောင်းဆက်စုပြီးသူတို့ကကြောင်းပဲပြောနေတာဒါမြန်မာတလေလို့ပြောမှလားမသိဘူးအဲ့တော့သူတို့ကကြောင်းပဲအချင်းကုန်ခံပြီးတော့ဆက်စုတယ်ဆက်စုပြီးဒီသူတို့ကကြောင်းနေပဲပြောနေတယ်ဆိုတော့ကိုယ်ပြောတဲ့စကားလေးကြောင့်သူတော်ဘာလေးထိခိုက်တယ်လေသူတော်ဘာလေးထိခိုက်တယ်လို့မိမိကလည်းပဲခွန်ကြီးတို့ဒီမှာဘာသာရေးလုပ်ငန်းတွေဆောင်ရွက်ကြတဲ့ဘာသာရေးအသင်းဖွဲ့တွေခွန်ကြီးဟိုမှာဆိုရင်လည်းခွန်ကြီးရဲ့အသင်းဖွဲ့ကိုခွန်ကြီးသူပြောလို့ရှိပါတယ်ဒါကိုပဲခွန်ကဘာသာရေးကိုဦးတည်ကောင်းဆောင်ဖြစ်နေကောင်းဆောင်နေဖြစ်နေကြတာဘုရားတော်နဲ့လောကအဖွဲ့ခွန်ကြီးတို့ကောင်းပါအဖွဲ့ခွန်ကြီးဒီမျိုးသမီးအဖွဲ့ခွန်ကြီးတို့ဖွဲ့တယ်ပေါ့အဲ့တော့မိမိတို့ကဒီမှာရှင်းကနေပြီးတော့ဘာသာရေးကိုကောင်းဆောင်ပြနေတာလမ်းပြနေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီပြောတဲ့ပြောကမိမိပြောရတာသူတစ်ပါးကိုထိခိုက်မဲ့ပြောမျိုးဆိုရင်ရှောင်မှာသူတစ်ပါးကိုထိခိုက်ပြီဆိုလို့ကိုကသိပြီးဝမ်းသာမနေနဲ့လို့ကိုကဒီဘာသာရေးကောင်းဆောင်ဖြစ်တဲ့ဥမာအဖြစ်ရွှေမင်းဝန်ပေါ့မိတို့ပြေးပြေးသိမပါဘူးနော်ရွှေမင်းဝန်သိကိုပြောတာရွှေမင်းဝန်သိအဲ့မှာဥမာအပြည့်ရွှေမင်းဝန်သာသနာရေးတာဘုန်းကြီးတို့ဘုန်းကြီးတွေမျိုးသမီးဝီယာဝတ်စာဖွဲ့ကောဘကဖွဲ့မိမိတို့ကဘာသာရေးနဲ့ပတ်သက်ပြီးတော့သူတော်ဘာကိုလမ်းပြရတာပြီးတော့သူတော်ဘာကိုကောင်းဆောင်ပြီးတော့ဆောင်ရွက်ပေးနေကြတဲ့ပုဂ္ဂိုလ်ကဒီစကားမျိုးပြောသလားဆိုတဲ့ဟာမျိုးဖြစ်လာရင်မိမိရဲ့ဂုဏ်သိက္ခာတွေလုံးဝထိခိုက်သွားပြီသူတော်ဘာကိုကိုပြောတာထိခိုက်တယ်လို့ဆိုရင်ကိုပြန်ထိခိုက်တာကိုလည်းကိုတည်ထားဖို့လိုအပ်ပါသူအပြင်ဘုန်းကြီးတို့ဒီဟာတရားရေးတယ်မှာသူချေစမ်းနေဝင်သွားကြတယ်တရားရေးအထုပ်သွားကြတယ်။ရွှေမင်းတို့ဆရာတော်နဲ့တခါတရားရေးကိုကြွကြွနမ်းနဲ့စီစစ်ဆက်ဆက်အချိန်ပြည့်အချိန်နဲ့တပြေးညီကျင့်ကြံအားထုတ်ရတဲ့အတွက်ကြောင့်မို့ဘယ်လိုရင်ဖြစ်ခဲ့လဲဘယ်လိုရင်ပြီးခဲ့လဲဘယ်လိုညံလေးတွေဖြစ်ခဲ့လဲဒါပေမဲ့လို့ကိုယ့်ရဲ့အပြုအမူတွေကဆင်မပြေရင်မိမိနဲ့ထိခိုက်တယ်မိမိတို့တရားဆရာသမားနဲ့ထိခိုက်တယ်
Now, Mimi Joseph, the joy, the Ayi Daga Jana, and the joy. He Daga Jana be the Ajang of Joven, but you are Belu. But you are Belu Nia, Sara Belu, Sara, who the Gallia Belu, the Horazi. To Najang is the only jam is we are not. Mimi Google of Yambio, Tigabula, Tigabula, Yanga, Jana, the Ali, Atu Jana, the Ali, Atu Jana, the Ali, Atu Jana, the ဒါကြောင့်မို့ဘုရားဟောလေးထိခိုက်နေတယ်လို့မိမိကိုလည်းထိခိုက်နေတယ်အပြောမျိုးကိုလည်းရှောင်ပါတယ်။နောက်အကျံစီအကျံစီရလည်းဒီတိုင်းပါပဲ။မိမိဘုရားနှုတ်ကားကိုထိခိုက်စေနိုင်တဲ့အကျံစီမျိုး။ဒါအဲ့ဒီလိုအကျံစီမျိုးဆိုရင်လည်းမိမိတို့ရှောင်ပြန်ရမယ်။ဒါကြောင့်မို့ဘုရားတို့ဒီတရားအထုတ်သွားတဲ့ပုဂ္ဂိုလ်များကိုယောဂီတို့ရောဇင်များကိုအထူးပြုပြီးတော့တော်လို့လေ။နောက်ပြီးတော့ အဲဒီနေ့မှုဆောင်များဘာသာရေးကိုကိုယ်ဟာရှင်းရမ်းနေပြီးတော့ဥဆောင်ပြီးဆောင်ရွက်ကြတဲ့ပုဂ္ဂိုလ်များအားလုံးဟာဘုရားရှင်နဲ့ဘုရားရှင်နဲ့ဆုံးမတော်မူခဲ့တယ်။မကောင်းမှုကုသမြတွေကိုရှောင်ကျင်ပါဆိုတာကသူတတ်တတ်သူသာဘုဒ္ဓအေယံမှာဒါရေးရှောင်ကျင်တယ်လို့မိမိသူတော်ဘာနှုတ်ကကြီးကဲ့စေနိုင်တဲ့အပြုတ်မှုမျိုးရှောင်ပါ။မိမိသူတော်ဘာကြီးကဲ့စေနိုင်တဲ့အပြုတ်အကျံတွေကိုလည်းရှ
ဒါလေးကိုခွင့်ရတို့ပြီးဆောင်းပုံလေးနဲ့စုကြည့်လိုက်ရအောင်နော်ပြုမိကြံလဲပြုမိကြံလဲသင်သိသေးသင်သိသေးအမြဲသင်ခြင်းပါအမြဲသင်ခြင်းပါပြုမိကြံလဲပြုမိကြံလဲသင်သိသေးသင်သိသေးအမြဲသင်ခြင်းပါအမြဲသင်ခြင်းပါစုကြည့်ပါနှခေါင်းလောက်ပြုမိကြံလဲသင်သိသေးအမြဲသင်ခြင်းပါပြုမိကြံလဲသင်သိသေးအမြဲသင်ခြင်းပါမိမိသူတစ်ပါးမိမိသူတစ်ပါးနှစ်ဦးသားနှစ်ဦးသားဘယ်သူများထီမီလဲဘယ်သူများထီမီလဲမိမိသူတစ်ပါးမိမိသူတစ်ပါးနှစ်ဦးသားနှစ်ဦးသားဘယ်သူများထီမီလဲဘယ်သူများထီမီလဲမိမိသူတစ်ပါးနှစ်ဦးသားဘယ်သူများထီမီလဲမိမိသူတစ်ပါးနှစ်ဦးသားဘယ်သူများထီမီလဲထီကန်နိုင်ညာထီကန်နိုင်ညာအပြူများအပြူများမမရှောင်ခြင်းပါမမရှောင်ခြင်းပါထီကန်နိုင်ညာထီကန်နိုင်ညာအပြူများအပြူများမမရှောင်ခြင်းပါမမရှောင်ခြင်းပါထီကန်နိုင်ညာအပြူများမမရှောင်ခြင်းပါထီကန်နိုင်ညာအပြူများမမဆောင်ခြင်းပါမိမိအရာတစ်ခုကိုပြုလုပ်တော့မယ်ဆိုရင်သူတစ်ပါးကိုထိခိုက်နေမလားမိမိကိုထိခိုက်နေမလားဆိုတာပထမစဉ်းစားလိုက်လေကိုပြုတဲ့အပြုအမူတွေကသူတစ်ပါးထိခိုက်မယ်ဆိုရင်ရှောင်လိုက်ဒါကမပြုနိုင်ဘူးမိမိကိုလည်းထိခိုက်နိုင်မယ်ဆိုရင်ရှောင်လိုက်အပြောဆိုရင်လည်းကိုပြောမဲ့စကားလေးဟာကိုယ့်အကိုရိုးရိုးသားသားပြောပြီးမဲ့သူတစ်ပါးထိခိုက်မဲ့စကားဆိုရင်လည်းဘာလို့ပါမလဲရှောင်လိုက်ပါမိမိကိုယ်ကိုပြန်ပြီးထိခိုက်နိုင်တဲ့စကားမျိုးကိုကိုအတရားအထုတ်နေတဲ့ပုဂ္ဂိုလ်တရားရှင်တရားကြီးတန်းကပြန်လာကိုရဲ့အပြောဆိုတွေကသုံးသောကပြောရတဲ့အတိုင်းသူတော်ဘာရဲ့အစ်တီသူတော်ဘာရဲ့မကောင်းကြောင်းတွေပြောနေမယ်ဆိုရင်ကိုမတရားမရှိတာတွေဟာဒီခါလဲပေါ်လွင်တာအဲ့တော့ဘေးကပုဂ္ဂိုလ်ကနေပြီးတော့အော်ဒီပုဂ္ဂိုလ်တရားအထုတ်လာတာဘာတရားတွေအထုတ်လာတာလဲကြည်စမ်းမအောင်ဟောဖြစ်လာမိမိကိုထိခိုက်သွားမိမိနဲ့အတူမိမိရဲ့အထုတ်လာတဲ့တရားမိမိရဲ့ဆရာသမားရောမထိခိုက်နိုင်ဘူးလားထိခိုက်နိုင်ပါတယ်ဒါကြောင့်မို့ဒီအပြောတွေလည်းဘာလို့ရမှာလဲရှောင်ပါကျင်မိမိရဲ့အတွေ့အကြံတွေကလည်းမကောင်းတဲ့မိမိကိုထိခိုက်နိုင်တယ်မကောင်းတဲ့အကုသိုလ်အတွေ့အကြံတွေဘာလို့ရမှာလဲရှောင်ပါရှောင်ခြင်းရမယ်ဘုရားဝါကိုထိခိုက်တဲ့အတွေ့အကြံမျိုးတွေဆိုရင်လည်းဘာလို့ရမှာလဲရှောင်ပါဒီအဲ့အမျိုးတွေကိုလုံးဝရှောင်ပါတဲ့တပ္ပပပတအကရမယ်မကောင်းမှုဆိုတဲ့အကုသိုလ်ဟူသမ ्या တွေရှောင်ပါဆိုတော့အချင်းချင်းရှောင်ရမယ်ဆိုရင်ဘာကိုပြောမလဲဆိုသီလကိုစင်ကြယ်စွာဆောင်ပါအဲ့တော့အမှန်တရားသီလစင်ကြယ်စွာစောင့်နေတယ်မကောင်းတဲ့အပြုမကောင်းတဲ့အကျိုးဒီနှစ်ခုစင်ကြယ်သွားပြီသီလစင်ကြယ်စွာစောင့်နေတဲ့ပုဂ္ဂိုလ်ကမကောင်းတဲ့အပြုမူရင်မပြုတော့မကောင်းတဲ့အပြောဆိုရင်မပြောတော့ဒီနှစ်ခုရှောင်ကျင်သွားတော့ကုသနာဥပသံပရဏနဲ့နံပါတ်2ချက်ကကုသိုလ်ဟူသမျှတွင်ဖြစ်ပွားစေရမယ်
기둥 비야미 구도 구도냐비 기둥 왕루바 이미로 보라담나로 인해 소비로 루부왕을 피니리 칭간간나마 이미로 수환나이더냐 전화 강물이래 비와메 디나리네 성으로 도나디야리네 포야 아니로베 디다나 디나 바오나 그래 강물이 쭈들로베 그걸 보이로 냠만행가마 디메리가 내냐마 역시 내자래 아너 부다 바다원 치대 푸꾸리야 사례가 소제비가 누라무 소라 사례가 아너마 담마 발라비다 발라비다 소로 쿠푸니로 냠만행가마 디나네 지소냐래 루간 보고냐 루단 용네 모호도 도카 양미자래 두지두지냐 그리드네냐 အလုံးကိုလည်းလူမှုရေးကုညီမှုရေးဌာနကောင်းမှုရေးမပြည့်ကြဘူးလားပြည့်ကြပါတယ်သူနေကြတယ်ကိုမိကိုဟန်နဲ့တချို့ကလည်းကိုယ့်ရဲ့တဏှာတပိုင်းကိုယ့်ဟာကိုမြန်မာနိုင်ငံပြန်တော့ပြန်တော့ပြီးတော့အဲ့လိုဆင်းရဲဒုက္ခရောက်နေတဲ့နေရာလေးတွေကလေးတကယ်လေးတွေဒုက္ခရောက်နေတဲ့နေရာလေးတွေမိဘမဲ့ဒီခေတ်လေးတွေနောက်ပြီးတော့အဖိုးဖွားတွေတောင်းလျှောက်ကြတဲ့ဘဝခေတ်လေးအဲ့လိုနေရာတွေကိုသွားပြီးတော့
ဒါလေးကိုဘုန်းကြီးတို့ကျေးဇူးရှင်ဆရာတော်ဘုရားကြီးကဆောင်ပုံလေးပေးထားခဲ့တယ်။အဲဒီဆောင်ပုံလေးဆိုပြီးတော့ဒီနေ့ဩဝါဒခန္ဓာကိုသင်ရအောင်နော်။
မကောင်းမှုများရှောင်ရှားပေလေကောင်းမှုတရားဖြစ်ပွားဆုံးစေမကောင်းမှုများရှောင်ရှားပေလေကောင်းမှုတရားဖြစ်ပွားဆုံးစေမိမိစိတ်ဓာတ်ဆွဆွချူစေမိမိစိတ်ဓာတ်ဆွဆွချူစေဤသုံးပါးဘုရားဆုံးမပေဤသုံးပါးဘုရားဆုံးမပေဤသုံးပါးတိုင်းလိုက်နာကျင့်သုံးကြခြင်းအပြင်မိမိတို့အလိုရှိတဲ့စည်ရင်းဉာဏ်၄ပါးကို မင်းညာဘုံညာဖြင့်လျင်မြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သတည်း။သာဓုသာဓုသာဓုဒုက္ခမှုသူတွေကိုရည်စဲချပြီးတော့ညာတန်ပြီးဝေပြီးတော့ဗျာ။လူသားမှုသူတွေကိုဘုရားရည်စဲချတာတော့အခြေဥချသင်္ကာရောဣဒံမေပုံညာနဲ့ချသွားတာပါပဲ။ဒါပေမဲ့လို့ဘုရားတို့ကို ယောဂိညာကိုနေစဉ်တို့ချရတဲ့နေရာကိုစုတောင်းမယ်စုတောင်းပြီးတော့ညဝင်မယ်။ဒီလူရမှုတွေဆိုတာကတော့ခုတရားစေတရားစကားဝေကြီးဖြစ်မြောက်အောင်ဒီပြည်သင်းကြီးမှာကိုကြီးကိုပြန်ဆောင်ရတယ်။သူရင်ဤသင်းကြီးဤသုတ်ဒီသတိတူတမ်းရတဲ့ဌာနကုသိုလ်တွေ။နောက်ဒီမှာတရားစကားကိုဝင်ရောက်ကြရတဲ့ယောဂီတို့ရောဇင်းမြားမှာ နာပြီးတော့တရားသကံကိုဝင်ရောက်ကြရတဲ့ယောဂီတို့ရောဇင်းမြားရှင်းပန်းသီလကိုသောင့်သိညာရတဲ့သီလကုသိုလ်တွေ။အဲဒီသီလကိုခြေခံပြီးတော့ဓမ္မရည်ပညာရှင်တရားတွေကိုအချိန်တိုင်းစက္ကန့်တိုင်းမိနစ်တိုင်းနာရီတိုင်းရှုမှတ်ပေါင်းများထွက်ရတဲ့ဘာဝနာကုသိုလ်တွေ။တရားတွေကိုနေ့စဉ်နေ့စဉ်နာနဲ့တစ်ချိန်ညတစ်ချိန်တစ်ချိန်တိုင်းနေ့စဉ်နေ့စဉ်နာကြရတဲ့ဓမ္မသာမဏဘာဝနာကုသိုလ်တွေ။နာပြီးတ
나비로 들어가리 유래 나리군에게 냐위에 캄마 원여 원다 다루 코스바리 구도리고 이 구도 수수리 나 이 여기 들어오세 냐고 제니 대양 보니 고예 대양 보 고예 대양 아유도 니도 니 유래 냐리 구도 신이 신예디야로 대 진지 대 진분이로 구도 신이고 본이 펼자비로 냐 대응하게 바위 ဒီနေ့ အာရုံစွာနှုတ်ရှင်ဦးငင်းစော်လေးဒိုမီတီသိမ်းမောင်ဝင်းထွန်းနဲ့မမ်မီဝင်းသိမ်းမိသားစုဒိုမီတီချစ်တီမိသားစုမမ်မီဝင်းဘေးနဲ့မတ်ထက်မိသားစုများဒါအာရုံတဲ့ချင်းကကနာလာဒါနာရောမြန်ယောဂီသူတော်စင်များကိုလူရှိတိုင်းပေါ့အာရုံစွာနေသိမ်းဖုန်ပြီးနှံ့ရံအတွက်လူတဲ့စက္ကကြာနောက်နေ့မုံမတဲ့မိချင်းခုစတနာချင်းမှာစက္ကတန်တော်မေ အလုံးတရားရောင်းရရောက်ပြီးတော်စင်များကျွမ်းဝလာကြတဲ့ရှင်မြို့ချာတော်ရဲ့ချင်းကြီးမာသရီပဒနာဆေရဲ့တရားကံမှုအောင်ပွဲကြီးခန္ဓာမှာတက်ရောက်လာကြတဲ့အာရုံယောဂီသိတ္တန်များကိုရောက်ကိုလူရန်များမြေကုလူရှင်များကိုကွယ်လွန်သူဖခင်ကြီးဥစ္စာအာယီဘူးကြီးကိုကိုမို့သူရာမတော်လီမိသားစု ဝါဝါနုနုမိသားစုကိုလွန်သောမနိနီဝေမိသားစုဥသိဉ္ဝေဒေါ်တိဒေါ်တိဥသိဉ္ဝေဒေါ်စီကုကြောစုမအုံမာဘုဝင်ပေဒေါ်ခင်များမိသားစုကျော်ရည်လူရှင်များတောက်ရည်တဲ့လူရှင်များဒါတော့ဘုရားအများအားဖြင့်လူတန်းတော်လေးကုလူရှင်ဒီပေါ့နောက်ပြီးတော့ဒီသွမ်းဒီ ဒါကတော့မြတ်ယောဂီသူတော်စင်များကိုချိန်ပြီးသက်ကလူတန်းနှံ့ရန်အတွက်သောင်းဝင်ရဝတ်သောင်းရကြရေလောကကုသိုလ်ရှင်နေမြေတို့တာဒီပြီးမှုဆောင်များရောအားလုံးအဖွဲ့ဝင်များရောကုသိုလ်ရှင်များရောအားလုံးစုပေါင်းပြီးတော့လောကကဏ္ဍလေးပြည့်ကြဒီကုသိုလ်အဆုစုတွေကိုမိမိတို့အာရုံပြုတာမယ်အဲ့ဒီကုသိုလ်အဆုစုတွေကိုဒီနေ့ဆုလဲဆုတောင်းမယ်နိဗ္ဗာန်ကိုပဲဆုတောင်းမယ်ဆုတောင်းပြီးတော့ဒီကုသိုလ်ကောင်းမှု
두비어 냐무야
Respected Siyaros, distinguished yogis and Dhamma friends, let us conclude our ceremony by reciting Bodha Sasana Siddhan Bhikkhu three times. Bodha Sasana Siddhan Bhikkhu, Bodha Sasana Siddhan Bhikkhu, Bodha Sasana Siddhan Bhikkhu.